الحمد لله وكفى وسلام على عباده الذين اصطفى أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم فمن كان منكم مريضا أو على سفر فعدة من أيام أخر صدق الله العظيم الحمد لله بنيغا تنبياغي آياتو جانشي نيدو شنلن جميعو سلبيدو تنبيا ضاما بشده آياتو ما فمن كان منكم مريضا سبيرو باشيده أدينو نغا رمضان لامياما روزا أوبو ساميامي أچيني ميوما تاودياو يوغا دي أبشيني جونجاي دي سوين يوغا دي سوراها شريع ديارو ما بلو بونزا ميوما دياوين لكهني يوغا دي بشيدلي سوراغو شنلين ديمبياتارا بشيدي يوغا دي شريع ديارو غا لكهني يوغا دي غا روزا أبو سانتين رجاو مخاميا نين أو توما دوكا جوندويا مي يوغا ها دومو يوغا بوتو لابو دوي سوين يابوي أمياجي يوجي سيشاري أني تافيمي يوغا دوري أچيني بشين لدا يوغا دي بشدلو ميو Now, General Rosa something at jump. Yoga de ha Makamia night or Doka Junduya Elu Yoga Mu Pide Pogo Sui Ramzalamyama Rosa Masantime Nigun Shide Lusharia Diaroga Tamada Pide Rasharia Diaroga Imagine Luagumu season or Mutara Pide, Shima Lame Idorema, the Jaum Bashide, Wala Yuridu Bikumul Osra. Allah Sheha Adenovo, Kekemugo, Malolabu, Luakumuda, Lolaro Mure Sure Jaum, Shima Lame Idorema, let Tibiana Pide, Eri Ayado Ya. Amia Africa Damada Pinashini Along Yadi Sompiacha the Dime Fide Yoga ne Badde Yoga de Yawi Yoga de Habelu Boguleza Sodoga Dimbiagere Dime Amia Africa Damada Pinashini Lakangajana Fide Tony Dime Ayadoma Kayide nebade biro rosa ubo soundtime kaisa. Kayide ha image Ramzalamyama Kayima Yauni de Suye. Tule rosa matabe niguin she de Sure the bo. Eri John Adoma Dimbia Tare. Ero Kayine bade de Adaida Okoa Wego Koranjala Adoma. Adilim Pobia Tara Beshibu Kayine Badabira Korajala Ayadoma ala Safarin Subiro Zagalon Dono Dare Rejao Edi Adono Ya Miazwa Do Masala Miago Yinum Biada Laita Fidere Parama Udo Anine Nale the Wobara Maha Kayi Sure Labodia Arabilo Safarlo Kore Arabi Sabi Mula Debe Ya Mimi Ingani Biro Trodwa Laidane to a Kayi Sure Debe Fide E Dabe Me Sharia Diaro Kayi Sure Tabodiago Tama Mimi a Mimi needed Muagani Trodwa Yone Kayi Piene Sharia Diaro Madamabu
အဲ့တော့ခရီးနဲ့ပတ်သက်ပြီးတော့ရှည်လျားတဲ့အကွာဝေးအတိုင်းအတာရှိမှအဲ့ဒါမှခရီးလို့ကုရ်အာန်ကျမ်းလာအာယတ်တော်ရဲ့အလိုသဘောကရည်ညွှန်းပြသနေတာဖြစ်တယ်အဲ့တော့ကုရ်အာန်ကျမ်းလာအာယတ်တော်မှာတော့ခရီးရဲ့အကွာဝေးအတိုင်းအတာကိုအတိအကျဖော်ပြထားတာမရှိတဲ့အတွက်ဘယ်လောက်အတိုင်းအတာဆိုရင်ရှရီယတ်တရားတော်ကသတ်မှတ်တဲ့ခရီးရဲ့အတိုင်းအတာတရားဝင်တယ်လေဆိုတဲ့အကြောင်းကိုရမြတ်ဆလ္လာလဟ်အလัยဟိဝါဆလမ်ရဲ့မိန့်ခွန်းတော်များနဲ့ဆွာဘာများရဲ့ကျင့်ထုံးအရာခရီးရဲ့အတိုင်းအတာဟာသိရှိနားလည်ခွင့်ရတယ်ကိုရမြတ်ဆလ္လာလဟ်အလัยဟိဝါဆလမ်ရဲ့မိန့်ခွန်းတော်များနဲ့ဆွာဘာများရဲ့ကျင့်သုံးစောင့်တည်ခဲ့တဲ့ဆောင်ရွက်ချက်တွေကိုရှေ့ရှုပြီးတော့အီမမ်အဘူနီဖာရာဟီမာဟူလာက၎င်းအီမမ်အဘူနီဖာရာဟီမာဟူလာနဲ့အတူမြောက်များစွာသောဖေကာဓမ္မတပညာရှင်များကဘယ်လိုသတ်မှတ်ကြသလဲဆိုတော့တရားတော်အရာတရားဝင်တဲ့ခရီးရဲ့အကွာဝေးအတိုင်းအတာဟာခြေလျင်တက်တောင့်တက်တာ3ရက်တိုင်တိုင်သွားလို့ပေါက်ရောက်သွားတဲ့ခရီးကိုခရီးလို့သတ်မှတ်တယ်အဲ့တော့အဲ့ဒီအကွာဝေးကိုဖေကာဓမ္မတပညာရှင်များကနောက်ပိုင်းမှာမိုင်များနဲ့တွက်ချက်ပြီးတော့အများနားလည်လွယ်အောင်တင်ပြထားတယ်အဲ့တော့3ရက်တိုင်တိုင်ခြေလျင်တက်တောင့်တက်တာသွားတဲ့ပုဂ္ဂိုလ်ရဲ့ခရီးပေါက်ရောက်မှုအတိုင်းအတာဟာ48မိုင်ရှိတယ်တဲ့အဲ့တော့ခရီး3စက္ကန့်ရဲ့အကွာဝေးဖြစ်တယ်48မိုင်ဖြစ်တယ်အဲ့တော့ဒီ48မိုင်အကွာဝေးအတိုင်းအတာရောက်မှပဲသူကခရီးကိုတရားတော်အရာသူကခရီးတယ်ဖြစ်တယ်ခရီးမှရှိသူဖြစ်တယ်အဲ့လိုခရီးမျိုးကိုသွားနေတဲ့ပုဂ္ဂိုလ်ဖို့ကတော့ရိုဇာဥပုပ်မဆောင်ပဲနေလို့ရတယ်48မိုင်သို့မဟုတ်က48မိုင်တဲ့ကျော်လွန်တဲ့အတိုင်းအတာမျိုးကိုခရီးထွက်ခဲ့မယ်ဆိုရင်အီမန်ရှင်ရမ်ဇန်လမြတ်မှာရိုဇာမထားပဲနေလို့ရတယ်မထားပဲနေခွင့်ရှိတယ်ဆိုတဲ့သဘောအဲ့တော့ခရီးကပြန်လာပြီးတဲ့နောက်ရမ်ဇန်လမြတ်ကုံဆုံးသွားတဲ့အခါမှာဒီခရီးမှာရိုဇာမထားပဲနေခဲ့တဲ့ရက်တွေကိုတွက်ပြီးတော့ကစားပြန်ဖြစ်ရမှာဖြစ်တယ်အဲ့တော့ရမ်ဇန်လမြတ်ရဲ့ရိုဇာဥပုပ်ကိုအလ္လာဟ်ရှင်ကအဲ့လိုအခြေအနေမျိုးမှာအီမန်ရှင်အတွက်လွယ်ကူတဲ့အစီအစဉ်ကိုစီစဉ်ဆောင်ရွက်ပေးထားတာဖြစ်တယ်အဲ့တော့ကုရ်အာန်ကျမ်းစာစကားလုံးအော်အလာဆဖာရင်ဆိုတဲ့အသုံးနှုန်းအရဒုတိယမတ်အလာဘာထွက်ပေါ်လာသေးတယ်လဲဆိုတော့အီမန်ရှင်ဟာမိမိရဲ့နေရတ္တိသားကနေပြီးတော့ခရီးထွက်သွားတာနဲ့သူဟာခရီးတွေရဲ့အမိန်ထဲမှာတက်ရောက်သွားတယ်အဲ့တော့ဒီခရီးတဲ့အဖြစ်နဲ့တည်ရှိနေမှာဟာ၎င်းပုဂ္ဂိုလ်အနေနဲ့မိမိခရီးမှာရှိနေတဲ့၍သူဒီခရီးတဲ့အဖြစ်နဲ့တည်ရှိနေမှာဖြစ်တယ်အဲ့တော့ခရီးထွက်နေတဲ့ကာလမှာတဏှာယာမှာအနာယူမဲ့အဲ့တော့ရက်အတဲ့ငယ်အနာယူပြီးတော့နေတဲ့အတွက်ကြောင့်ခရီးရဲ့အတိုင်းအတာပြီးဆုံးသွားပြီလို့မသတ်မှတ်ဘူးရှရီယတ်ကအဲ့တော့အနာယူတယ်ဆိုတဲ့အနေထားမှာလဲတာမန်အတိုင်းအတာအနာယူခြင်းကိုရှရီယတ်ကခွင့်ပြုထားတယ်အကယ်၍15ရက်သို့မဟုတ်15ရက်ထက်ကျော်လွန်တဲ့အတိုင်းအတာမျိုးတဏှာယာမှာမိမိအနေနဲ့အနာယူမယ်ခရီးမထွက်တော့ဘူးဆိုပြီးတော့ရည်စူးပြီးအဲ့လိုတဏှာယာမှာအနာယူမယ်ဆိုရင်မြို့တစ်မြို့မှာတော်၎င်းရွာတစ်ရွာမှာတော်၎င်း15ရက်အတိအကျသို့မဟုတ်15ရက်တဲ့ပူတဲ့အတိုင်းတာအနာယူဖို့မိမိအနေနဲ့ရည်ရွယ်လိုက်တယ်ဆိုရင်တော့ခရီးရဲ့အတိုင်းတာဟာပြည့်ပြည့်သွားတယ်ခရီးတဲ့မဟုတ်တော့ဘူးသူ့အနေနဲ့ခရီးတဲ့မဟုတ်တဲ့တာဝန်တွေကိုဆောင်ရွက်ရတော့မှာဖြစ်တယ်ခရီးတဲ့တူရရှိနေတဲ့အခွင့်အရေးကိုအဲ့ဒီအတိုင်းတာမျိုးတဏှာယာမှာအနာယူလိုက်ပြီဆိုရင်တော့အခွင့်အရေးမရတော့ဘူးတဲ့။ဘာကြောင့်လဲဆို15ရက်သို့မဟုတ်15ရက်ထက်ကျော်လွန်တဲ့အတိုင်းတာမျိုး
အနားယူလိုက်တဲ့အတွက်ကြောင့်ခရီးသည်ရဲ့အခြေအနေမျိုးကနေပြီးတော့သူဟာပြီးဆုံးသွားတာဖြစ်တယ်အဲ့တော့15ရက်တဲ့ကြော်လွန်တဲ့အတိုင်းတာအနားယူလိုက်တဲ့အတွက်ကြောင့်ခရီးရဲ့ဒုက္ခဘေးပရာတွေကနေကင်းဝေးသွားသူဖြစ်သွားတယ်တဲ့ဒါကြောင့်ခရီးတဲ့ရဲ့အခွင့်အရေးသူဟာမရတော့ဘူးထပ်ပြီးဒီမဆာလာကိုအခြေခံပြီးတော့နောက်ထပ်မဆာလာတစ်ခုပေါ်ပေါက်လာတာကဘာလဲဆိုလူတို့တယောက်ဟာ15ရက်အနားယူတာတော့ဟုတ်တယ်သို့တော့15ရက်အနားယူတဲ့နေရာမှာတနေရာထဲမှာအတိအကျအနားယူတဲ့အလုပ်မလုပ်ဘဲနဲ့နေရာ2နေရာ3နေရာလို့နေရာမျိုးခွဲပြီးတော့တနေရာမှာ9ရက်နှုံးလိုမျိုး3နေရာခွဲပြီးတော့အနားယူမယ်ရွာ3ရွာမှာတော့၎င်းမြို့3မြို့မှာတော့၎င်းအဲ့လိုခွဲပြီးတော့အနားယူမယ်ဆိုရင်လေသူဟာခရီးတဲ့ရဲ့ဘဝမှာပဲရှိနေအောင်မှာဖြစ်တယ်တဲ့တနေရာထဲမှာတိတိကျကျအနားယူပဲလို့နေ့ရက်ပြုပြီးတော့15ရက်သုံးဖို့15ရက်တဲ့ကြော်လွန်တဲ့အတိုင်းတာကုံဆုံးသည့်တရားအနားယူမှသာလျှင်ခရီးတဲ့ရဲ့ဘဝကနေကုံဆုံးတာဖြစ်တယ်3နေရာကိုခွဲမယ်2နေရာကိုခွဲပြီးတော့အနားယူမယ်ဆိုရင်သူကနေရာတစ်ခုတည်းကိုအတိအကျအနားယူတဲ့ပုဂ္ဂိုလ်မဟုတ်သည့်အတွက်ကြောင့်ခရီးတဲ့ဘဝမှာပဲတည်ရှိနေမှာဖြစ်တယ်ဆက်လက်ပြီးတော့အဲ့လိုရမဇန်လမြတ်မှာနာမကျမ်းဖြစ်တဲ့အတွက်ကြောင့်ရိုဇာမထားပဲနေခဲ့မယ်ထို့တူပဲခရီးမှာရှိနေလို့ရိုဇာမထားပဲနေခဲ့မယ်ဆိုရင်အဲ့လိုပုဂ္ဂိုလ်အတွက်ကသွားရိုဇာဆောင်ထိန်ဖို့ရမဇန်လမြတ်ပြီးဆုံးသွားတဲ့အခါနောက်ခရီးကနေမိမိအိမ်ပြန်လာပြီးတဲ့နောက်ရမဇန်ပြီးဆုံးသွားတဲ့အခါအခြားရက်တွေမှာမိမိမဆောင်ခဲ့တဲ့ရက်တွေကိုရည်တွက်ပြီးတော့အခြားရက်တွေမှာကသွားရိုဇာဥပုသ်ဆောင်ထိန်ရမယ်ဆိုတဲ့အကြောင်းလေဒီအာယတ်တော်မှာပါထားတယ်ဖအစ်ဒတ်မင်အယာမင်ဥခရဆိုပြီးတော့အဲ့တော့အခြားရက်တွေမှာမိမိရိုဇာမဆောင်ပဲထားခဲ့တဲ့ရက်တွေကိုတွက်ပြီးတော့အခြားရက်တွေမှာဖြစ်ဆွက်ဖို့တာဝန်ရှိတယ်ဆိုတဲ့အကြောင်းတရားတော်ကလမ်းညွှန်ပြသထားတာပဲအဲ့တော့ယောဂတဲ့ပဲဖြစ်ဖြစ်ခရီးတဲ့ပဲဖြစ်ဖြစ်မိမိလုတ်ခဲ့တဲ့ရိုဇာတွေကိုတွက်ချက်ပြီးတော့အခြားရက်တွေမှာရမဇန်လမြတ်ကုံဆုံးသွားပြီးတဲ့နောက်မှာရိုဇာကသွားဖြစ်ဖို့အတွက်ဝါဂျစ်တာဝန်ဖြစ်တယ်တဲ့အဲ့တော့ဒီမှာအဓိကပြသကျင်တာကဘာလဲဆိုတော့ယောဂကြောင့်တော်၎င်းခရီးကြောင့်တော်၎င်းအကြက်တဲကြောင့်ရိုဇာလွတ်ခွင့်ရှိတဲ့အနေထားအရရိုဇာလွတ်ခဲ့တယ်အဲ့ဒီရိုဇာကိုပြန်လည်ပြီးတော့ဖြစ်ဆွတ်ရေးတာဝန်ရှိတယ်ဆိုတဲ့အကြောင်းကိုသူကအာယတော်ကတင်ပြလိုတာဖြစ်တယ်အဲ့ဒါပေမဲ့ပြန်လည်ပြီးတော့ဖြစ်ဆွတ်ဖို့တာဝန်ရှိတယ်ဆိုတဲ့အကြောင်းကိုတာမန်သဘောနဲ့တင်ပြတဲ့အနေထားမပြုဘဲနဲ့အင်မတန်နဲ့နဲတဲ့အဓိပ္ပာယ်နှစ်သာရတွေပါရှိတဲ့အသုံးလုံးမျိုးနဲ့အလ္လာဟ်ရှင်ကတင်ပြထားတာဖြစ်တယ်ဖအစ်ဒတ်မင်အယာမင်ဥခရအဲ့တော့လွတ်ခဲ့တဲ့ရိုဇာတွေအသင်းပေါ်ပြန်လဲပြီးတော့စောင့်ထိန်ရန်တာဝန်ရှိတယ်လို့ပြောလိုက်ရင်လည်းဒါပေမဲ့ပြီးသွားတာပဲသို့တော့အဲ့ဒီပုံစံမျိုးအလ္လာဟ်ရှင်ဘက်တော်ကမိတ်ဆွေထားတာမဟုတ်ဘူးအခြားရက်ဒီမှာရေတွက်ပြီးတော့စောင့်ထိန်ရမယ်လို့လမ်းညွှန်ထားတဲ့လမ်းညွှန်ချက်အရာယောဂတဲ့တော်၎င်းခရီးတဲ့တော်၎င်းမိမိလွတ်ခဲ့တဲ့ရိုဇာဥပုသ်တွေနဲ့ပတ်သက်ပြီးတော့ကသွားဖြစ်ဆွတ်တဲ့နေရာမှာဆောင်ရွက်ရမှာကတော့ဝါဂျစ်တာဝန်ပဲသို့တော့အဲ့လိုဆောင်ရွက်တဲ့နေရာမှာယောဂတဲ့ကကျမ်းမာလာလို့ရိုဇာဥပုသ်ဆောင်ထိန်မယ်ဆိုရင်သို့မဟုတ်ကခရီးတဲ့ကမိမိခရီးရနေပြီးတော့ပြန်မိမိနေရက်ကိုရောက်ရှိလာလို့ရိုဇာကိုကသွားဖြစ်တော့မယ်ဆိုရင်တဲ့အဲ့ဒီပုဂ္ဂိုလ်နှစ်ဦးလုံးရိုဇာဆောင်ထိန်နိုင်တဲ့အခွင့်အလမ်းရရှိသူတွေဖြစ်ရမယ်တဲ့အဲ့ဒါမှဒါလျှင်သူတို့ကသွားဖြစ်ဖို့အတွက်သူတို့ပုံမှာတာဝန်အပြည့်အဝရှိမယ်ဥမာရိုဇာတဲ့တူကနာမကျမ်းဖြစ်ရကနေပြီးတော့ကျမ်းမာလာလိုက်တာဟာသူလွတ်ခဲ့တဲ့ရိုဇာတွေစောင့်ထိန်နိုင်တဲ့အခွင့်အရေးရှိတဲ့အတိုင်းအတာမျိုးသူ့မှာကျမ်းမာတဲ့အခြေအနေရရှိပြီဆိုရင်စောင့်ထိန်ဖို့တာဝန်ရှိတယ်အကယ်၍အဲ့လိုကျမ်းမာရေးရတဲ့အနေအထားမျိုးမရှိဘူးဆိုရင်တော့စောင့်ထိန်ဖို့တာဝန်မရှိဘူးနောက်တစ်ခုက
Kayi de ale mimi Kayi ne mimi niyaku pian la bide now. Rosa sound rainbow Duma Ramzan P to Ubama say ye look at it, say ye a dine damn you to have peace nine book a chain a queen lamb you a biwa yashira mu pia medic. Again, you yoga de dolagao Kunaga Kayi de dolagao Ramzalamia Pide now. Rosa Ubo Gaza Pibu, Yviet Hado Nyalek Alabega Tamadare, a chini the Kuya. Mimi ye now so by a chain unit, Jonjay Lade, so you know. At Hodu Bomark Gaza Pibu, the Darwin Mishiro Wood. Now, was we yet no fule? Darwin Mishiro Wood, a Baja Lesura. Adu Nine Ramzalamia Bison Ladeka. Rosa Ubo sound train a chini a coilam Mayashiro de Dre. Kayi de Ale, Kayi and Mimi Niago Bianle Yashi La Bide now. Ramzan Pima Mimi Lute Rosa de go sound train board. Yitan Hado Nyale. Ella a chinga a coilamu Maya Bene. Allah made of Jadwa de Swing. Tuboma. Kazaya Darwin Lemishibu was yet lofu. Eddie look at it, Rosadine, but the Biro, Asabibu, Anidaya, was yet the Vule, Darwin Mishibu. The Faida Dumin Ayamin Okhar Sure, Alaje, the Anidara, Biware, Mangondo, ye, the Anidaya, the Gedudo, a Joundiari Ule, Chong Bawin Zira Piede, Yo Tama, Abio, Piomeswe, Dilo, Anidara Bawin Me. A Jauyaria, Chongo, bowing name am food. Now mas ala the who, the Adono, ya, Celebiro, ba, Bobola de Lesuro, Farida Dumin Ayamin Okarsure, Adono, ya. A Chaya dima, Mimi look at it, yet they go, Drabbido, Rosa, Kaza Bian Lebido, Pisoyame, Sureniamare, Dima Bama, I don't know. I can't that beautara, Mashivu, Rosa, look at it, say ye go, Pisodeniama, a season the Jane, Pisoyame, a season Majabe, Pisoy, Mayaburo, Baro, Sadavin, I can't that beautara, Mashivu, Beboname, Pimeswin, Pilu Yad, Ubama, Ramzan Lame, Parama Uzo say, look at it, Pire Gama, Parama Uzo say, Parama Yego Uza Piame, Adudia Yego Uza Mapia Usadavin, now so say Yega, say Yemia Yego Uza Mapia Usadavin, Elo Bona Muri, Aganda Butara, Mashivu, a same Pie de Lu Yubido, Piguin Chile Sure, the body ale, the Ayadoya Netarema, Bawin. Now to go up, Elo Kaza Pire Niama, Arab. Parama Uzo Rosa, now so much sounds out, now so Rosago, Parama Uzo me sounds out, Pelu sounds out, Baba Piatana, she would, Que Bido sounds out, say a long would have read soundy be pissy, Lobo say a long que Bio, Mimi a same be there, Aramna, yet they go, you bido, sound way swale, sound way she did, Dale a quay the cougar. Elole, low by me she did. Rodi, the body area. Faida Dumin Ayamin Ukhar Sure, Alaje, Manguno, Adono Nema, Chongo Bawin Nere, and it happy day. Dama the Bob Yomes, the body area, and the Ayadorema Chong Bawin Nema Movure, Alaje, Manguno, ye, Zagalong, Adono Neha, Elo Anitarari, Yizum, Golone, Adono Nene. မိတ်ချွေထားတာဖြစ်တဲ့အတွက်ကြောင့်ဒီကဲ့သို့သောမဆာလာများခြုံငုံပါဝင်နေတာဖြစ်တယ်အဲ့တော့အာယတ်တော်မှာကျွန်တော်တို့အထက်မှာပါခဲ့ပြီးဖြစ်တဲ့ဝါလလသီနယူတီကူနာဟူဆိုပြီးတော့ရမ်ဇန်လမြတ်ရဲ့ရိုဇာဥပုသ်အရင်တုန်းကအစကဏဥပိုင်းရမ်ဇန်ရဲ့ရိုဇာအမိန့်ကြားရောက်စကဏဥပိုင်းကာလမှာအဲ့ဒီအာယတ်တော်ထဲမှာရိုဇာဆောင်ထိန်နိုင်စွမ်းရှိတဲ့ပုဂ္ဂိုလ်ကိုယ်တိုင်လဲ
Rosa Masountain Loga Asa baby Neguin Shide Sure Akwe Asa Gana Ubaima Allah Shembega di Quay Chimiantara Pide. Now Baima the Amengo bait thing like that Pide. Arapatama Bainoa Ramdalamia Jonah Bidena Rosa Sountain and Shiba Lianele Masountain Lode and Rajam Masountain made Ni Bido 2 years Asa Payments when Baby she did. Adola Adoma Adidoma main tree get it. A main door, Wanta Sumu Hairul Lacum. And a sounding and one she had done a Masountain made Nimes when Niguin she there 2 years Asa BM. Dola Rosa Sountain up at the Nopo, Bobiro, Kaumia de Subira Lashing at Lanungera, Piede. Rada Gana Ubain Kala, a main shede. Now, Baima, I do Jaulade, Man Shahida Minkum Shahara Falyasumhos. Adeno Rega, Midum so Ramdalamia go, Mi Lavi, Jonjai Lavi, Ramdalamia de Johnson Lavi, so do I, Rosa Ubo, Soundtango, Soundtaya me, Subiro, Amado, Biemiro, Alabedo, and Bido, Chama Bead. Rosa Ubo, Soundtana is one sheet Lugo. Now that two name at the charm, you have by Mishibu, Rosa Masoumben, Nilo Meabu, a mutabe, Pivian, Mutamibe, Pivian. Parama beat had a coin yego, a lashing up, Piet thing be like that, Piet. Do the Amin Tobian Bido. Rodana Pate Bido, Umadia Adibri Pina Shinji, Alo, Kawarmi Salah Salam, Letagani Bido. Pina Shindi, Alo, and then you didn't. The Amabo Mabe, Alo Yadi, Jindon Yade, Ramdalamia go, Johnson Lavi Soye, Rosa Ubo Sountain and Muta Pivi, Mutamibe, Pivi, Rosa Ubo Sountain Mugo, Bugo, Buame, Solo, Talo, Meamu. I gave you Rosa Ubo Sountain Nine Zon Machine. At that woman, ye on it for Vaore, Rosa Ubo Sountain Messon, the Andia Soyade. Lagano ya Jama yi Soyade. Elo Chini Muma Shijade, Duri Bugaro, Aquelan Bithana Shide, Rosa Ubo Masountain Bene, Maswana in a Durigo, a lashing down Mabebu, Maswana in a Durigo, Maswana in a Chini Ya, Rosa Ubo, Sountain Boyadre, Tawin Bimatabu, Rosa Masounben needed a dredge. Lagano Nine, Rosa Ubo Asa. Pichi Mesui, Pichi by Michi. The Amaboma, Swabadi Alo, Tabi in the Alo and the Nute, Yadi, Jisau, Yadi, Jinjan Gayara, Pide, Rabuhari Jamayo, Muslim Jamayo, Abu Dawud Jan, now Nasai Jan, Tirmidhi Janet Tabarani, now Hadith Jamo Myazwama. Hazrat Salama, Hazrat Salamat ibn al-Aqwa radiyallahu ta'ala anu dakin tangani simbiane hadith to la shi de aradi wa 'ala alladhina yutiqunahu sura ayat do ja yauk la de kha de eri ayat do parama ja yauk sin nou ka Allah be do ani bi do akwin yi pe like da de general ko Rosa Ubo Sounding Meswin, let Sounding when she there. Allo she the loom, Masountain Luga, let Masountain me, Asabi Meswin, Bilu Yade. A yenga, the Queen she get it. Now, Baima, Ayado, Manshahida Minkumushara Falyasumo, Jayaulade Kame, Sodoga, Alajimbita, Queen Yigo, a big thing like that, she did. Error, Rosa Ubo Sounding and Mutabe, Mutamibe, Vivian. Rosa Ubo Soundtain Yabe, Tawin Shiro de Imam Ahmad Rahimahullah the King, Musnad Ahmad Jama, Hazrat Muazub no Jabal radiallahu ta'ala the King, Shiliade Hadith or who Pashide, Eri Hadith Ma, Velutim Yad Lesura Swarat Wibimune Bante Birole. Patama Udo Kana U Jayaulade, a Mayma,
အပြောင်းလဲတွေ၃ခုရှိခဲ့တယ်တဲ့အဲ့တော့အစ္စလာမ်သာသနာရဲ့ပထမဦးဆုံးကာလလို့ကျွန်တော်တို့မပြောရဘူးဟုတ်တယ်မလားအဲ့တော့အစ္စလာမ်သာသနာဟာကဘာဦးသာသနာဖြစ်တယ်အစ္စလာမ်သာသနာဟာကဘာဦးသာသနာဖြစ်တဲ့အတွက်ကြောင့်အစ္စလာမ်ရဲ့အစပိုင်းလို့မပြောရဘူးဓမ္မတော်မြတ်ဆလ္လာလဟ်အလัยဟိဝါစလမ်ဟာအစ္စလာမ်သာသနာကိုနောက်ဆုံးဟောကြားဖို့ကြွမြန်းလာတဲ့ကိုရောမြတ်ဆလ္လာလဟ်အလัยဟိဝါစလမ်ဖြစ်တယ်အဲနောက်ဆုံးနဗီတမန်တော်ကျုပ်မုဟမ္မဒ်ရဆူလလာဆလ္လာလဟ်အလัยဟိဝါစလမ်ဖြစ်တယ်အဲ့တော့ကိုရောမြတ်ဆလ္လာလဟ်အလัยဟိဝါစလမ်အနေနဲ့အစ္စလာမ်သာသနာကိုဟောကြားဖို့အတွက်နောက်ဆုံးကြွမြန်းလာတဲ့ခေတ်ခါသမယရဲ့ကနဦးပိုင်းမှာဆွာလာတ်ရဲ့အမိန့်နဲ့ပတ်သက်ပြီးတော့၃မျိုးအမိန့်အပြောင်းလဲတွေဖြစ်ခဲ့တယ်ထိုနည်းတိုင်းပဲရိုဇာဥပုံနဲ့ပတ်သက်ပြီးတော့လဲအမိန့်အပြောင်းလဲတွေ၃မျိုး၃စားအလ္လာဟ်ရှင်ဘက်တော်ကနေပြီးတော့လာရှိခဲ့တယ်အဲ့တော့များအဖြစ်ကျွန်တော်တို့မွတ်စလင်ညီနောင်တွေမသိကြဘူးအစ္စလာမ်သာသနာဟာဓမ္မတော်မြတ်ဆလ္လာလဟ်အလัยဟိဝါစလမ်ရဲ့လက်ထက်ကနေပြီးတော့စလာတဲ့ဒါဟာအင်မတန်မှားယွင်းတဲ့အယူဆဖြစ်တယ်အင်မတန်မှားယွင်းတဲ့အယူဆဖြစ်တယ်အဲ့တော့အစ္စလာမ်သာသနာဟာဟာဇတ်အာဒမ်အလိုင်အစ္စလာမ်ရဲ့လက်ထက်တည်းကနေပြီးတော့စတင်ခဲ့တဲ့သာသနာဖြစ်တယ်နဗီတမန်တော်တွေအားလုံးဟာအစ္စလာမ်သာသနာပေါ်မှာယက်တည်ခဲ့ကြတာဖြစ်တယ်အဲ၎င်းတို့ရဲ့ရှရီယတ်ဥပဒေတွေအပြောင်းလဲရှိတာတွေဖြစ်မဲ့အဲ့ဒီအပြောင်းလဲတွေမတူတာတွေဒါတွေကဖြစ်နိုင်တဲ့အလ္လာဟ်ရှင်၎င်းတို့ရဲ့ခေတ်ကာသမယနဲ့သင့်တော်တဲ့ရှရီယတ်ဥပဒေတွေကိုပြဋ္ဌာန်းပေးခဲ့တာဖြစ်တယ်ဓမ္မတော်မြတ်ဆလ္လာလဟ်အလัยဟိဝါစလမ်နဲ့ထိုနည်းတိုင်းပဲလွန်လေပြီးတဲ့နဗီတမန်တော်တွေအစ္စလာမ်သာသနာဘက်ကိုဖိတ်ခေါ်သလိုကိုရောမြတ်ဆလ္လာလဟ်အလัยဟိဝါစလမ်နဲ့အစ္စလာမ်သာသနာဘက်ကိုပဲဖိတ်ခေါ်ခဲ့တာဖြစ်တယ်ကိုရောမြတ်ဆလ္လာလဟ်အလัยဟိဝါစလမ်ရဲ့ရှရီယတ်ဥပဒေဟာလွန်လေပြီးတဲ့နဗီများရဲ့ရှရီယတ်ဥပဒေနဲ့အပြောင်းလဲမတူခြားနာတာတွေရှိတယ်အဲ့တော့ဒါကြောင့်ကျွန်တော်တို့ခယူဆိုင်ရမှာအစ္စလာမ်သာသနာဟာဓမ္မတော်မြတ်ဆလ္လာလဟ်အလัยဟိဝါစလမ်ခေတ်ကနေစခဲ့တဲ့သာသနာမဟုတ်ဘူးဆိုတာမွတ်စလင်ညီနောင်အမျိုးသားအမျိုးသမီးအားလုံးတို့မိမိတို့ရဲ့သားစဉ်မြေဆက်ကိုအသိပေးသွားကြမှာဖြစ်တယ်အစ္စလာမ်သာသနာဟာကဘာဦးသာသနာဖြစ်တယ်အဲ့တော့အစ္စလာမ်သာသနာရဲ့သက်တမ်းဟာ1400ကျော်ပဲရှိသေးတယ်ဆိုတာဒါတွေကကျွန်တော်တို့အစ္စလာမ်ယန်သူတွေကထိုးနှက်တဲ့အတွေးခေါ်ဖြစ်တယ်အစ္စလာမ်ယန်သူတွေကဓမ္မတော်မြတ်ဆလ္လာလဟ်အလัยဟိဝါစလမ်ဟီဂျရတ်လုပ်တဲ့အချိန်ကနေစပြီးတော့တွက်တဲ့ဥစ္စာကိုအစ္စလာမ်သာသနာရဲ့သက်တမ်းလို့သူတို့တွေထင်အောင်ထင်မှားဖြစ်အောင်လူတွေကိုတင်ပြတာဖြစ်တယ်အဲ့ဒီထဲမှာမွတ်စလင်တွေကလည်းအစ္စလာမ်ကိုကိုယ်တိုင်မစည်းဘူးကြတော့စီးနဲ့စနစ်နဲ့သင်ယူစည်းဘူးတဲ့အလုပ်တွေမလုပ်တဲ့အတွက်ကြောင့်မွတ်စလင်တွေကအစ္စလာမ်ကိုအထင်မကြီးဘူးခေတ်ပညာကိုအထင်ကြီးတယ်အဲ့ဒီခေတ်နောက်လိုက်တဲ့အခါကျတော့တကောက်ကောက်ပါရင်နဲ့ဘယ်လိုအဖြစ်ကိုရောက်သွားသလဲဆိုမိမိတို့ရဲ့အစ္စလာမ်သာသနာဟာဘယ်တော့မှစတယ်လဲဆိုတာကိုမသိတဲ့အဖြစ်ဖြစ်ကုန်တယ်အဲ့တော့အစ္စလာမ်သာသနာဟာကဘာဦးသာသနာဖြစ်တယ်ဟာဇတ်အာဒမ်အလိုင်အစ္စလာမ်ကိုရောတိုင်းလက်ခံကျင့်သုံးပြီးတော့ဟောကြားဖိတ်ခေါ်ခဲ့တဲ့သာသနာဖြစ်တယ်ဓမ္မတော်ကျုပ်မုဟမ္မဒ်ရဆူလလာဆလ္လာလာဟူအလိုင်ဝါဆလမ်ဟာအစ္စလာမ်သာသနာတော်ကိုနောက်ဆုံးအနေနဲ့ဟောကြားဖို့ပွင့်ပေါ်ကြွမြန်းလာတဲ့နဗီတမန်တော်ကျုပ်မုဟမ္မဒ်ရဆူလလာဆလ္လာလာဟူအလိုင်ဝါဆလမ်ဖြစ်တယ်အဲ့တော့ကိုရမစ်ဆလ္လာလဟ်အလัยဟိဝါစလမ်မဒီနာမြို့တော်ကိုဟီဂျရတ်ပြုကျောင်းရွှေ့ကြွမြန်းသွားတဲ့အခါကိုရမစ်ဆလ္လာလဟ်အလัยဟိဝါစလမ်အနေနဲ့အဲ့ဒီမှာရိုဇာဥပုသ်ဆောင်ထိန်တဲ့အစီအစဉ်ကိုရောကျင့်သုံးခဲ့တယ်အဲ့တော့လစဉ်ကိုရော3ရက်ရိုဇာဆောင်တယ်နောက်ပြီးတော့အာရှူရာနေ့မုဟရမ်လရဲ့10ရက်မြောက်အာရှူရာနေ့မှာရိုဇာဥပုသ်ဆောင်ထိန်တဲ့အစီအစဉ်ကိုရောလုပ်ခဲ့တာဖြစ်တယ်ပြီးတဲ့နောက်ရမ်ဇန်လရဲ့ဖာဇ်ရိုဇာတတ်မှတ်တဲ့အမိန့်ကြားရောက်လာတဲ့အခါကုသဘာအလိုင်ကုမဆူယမ်ဆိုတဲ့ကျွန်တော်တို့လက်ရှိရှင်းလင်းတင်ပြနေတဲ့အာယတ်တော်ကြားရောက်လာတဲ့အခါရမ်ဇန်လမြတ်ရဲ့ရိုဇာဥပုသ်ကိုစတင်ပြီးတော့ဆောင်ထိန်တာဖြစ်တယ်အဲ့ဒီရိုဇာမှာခုနကတင်ပြခဲ့တဲ့အခွင့်အရေးတွေပထမပိုင်းမှာရှိတယ်ရိုဇာဆောင်လို့ကလည်းမဆောင်လို့ဘူးဆိုရင်လည်းအစားပေးပြီးတော့နေခွင့်ရှိခဲ့တယ်အဲ့တော့ရိုဇာဆောင်မယ်ဆိုရင်တော့ဒါအကောင်းဆုံးအမြတ်ဆုံးဆိုတဲ့အမိန့်ပထမပိုင်းမှာအလ္လာဟ်ရှင်ကလမ်းညွှန်ပေးခဲ့တယ်ပြီးတော့ဒုတိယအာယတ်တော်ကြားရောက်လာတဲ့မန်ရှာဟီဒမင်ကုမရှာရာဖလ်ယဆုမ်အသင်တို့တွေကရိုဇာဆောင်ထိန်နိုင်တဲ့
စွမ်းအားရှိတဲ့သူအမျိုးသားပဲဖြစ်ဖြစ်မျိုးသမီးပဲဖြစ်ဖြစ်အဲ့ဒီပုဂ္ဂိုလ်ဟာရမ်ဇန်လမြတ်နဲ့ကြုံကြိုက်လာပြီဆိုရင်ရိုဇာဥပုသ်ဆောင်ထိန်မှုကိုပြုရမယ်ဆိုပြီးတော့အမိန့်တော်ချမှတ်လာတယ်အဲ့တော့ကျမ်းမာတန်စွမ်းနေတဲ့ရိုဇာဥပုသ်ဆောင်ထိန်နိုင်တဲ့မျိုးသားမျိုးသမီးအားလုံးတို့ဖို့ရိုဇာမဆောင်ထိန်ပဲနေခွင့်လုံးဝမရှိတော့ဘူးအဲ့တော့နာမစွမ်းနိုင်တဲ့အသက်အိုမင်းရင့်ရော်နေတဲ့အဖိုးကြီးအဖွားကြီးတွေရိုဇာစောင့်နိုင်တဲ့စွမ်းရည်မရှိတော့ဘူးဆိုရင်၎င်းတို့အဖို့တော့ရိုဇာလွတ်ခဲ့တဲ့ရက်တွေအတွက်ဖေဒီယာအစာပေးပိုင်ခွင့်ရှိတယ်အဲ့တော့အထက်မှာပြောခဲ့တဲ့ရိုဇာနဲ့ပတ်သက်ပြီးတော့အပြောင်းလဲနှစ်ခုရှိရတယ်ပရမအပြောင်းလဲကဘာလဲရမ်ဇန်လပရမအပြောင်းလဲကရိုဇာဥပုသ်တစ်လကို3ရက်ကိုတော့စောင့်ခဲ့တယ်မုဟာရမ်လရဲ့10ရက်ရိုဇာကိုစောင့်ခဲ့တယ်အဲ့ဒီတခုနောက်တစ်ခါပြန်ပြီးတော့ရမ်ဇန်လမြတ်ရဲ့ရိုဇာအမိန့်ကြားရောက်လာတယ်ကြားရောက်လာပြီးတဲ့နောက်ရမ်ဇန်လမြတ်ရဲ့အမိန့်မှာလဲပရမစောင့်လို့ကစောင့်မစောင့်လို့ကလည်းအစာပေးပြီးတော့နေပိုင်ခွင့်ရှိတယ်အဲ့ဒီမှာထပ်ပြီးတော့အပြောင်းလဲတစ်ခုကနောက်ပါပြောင်းလဲမှုရောက်လာလဲဆိုတော့ရမ်ဇန်လမြတ်ကိုကြုံကြိုက်လာပြီးရိုဇာဆောင်ထိန်နိုင်စွမ်းရှိပါလျက်နဲ့အခြေအနေမျိုးရှိနေတဲ့ဆိုရင်ရိုဇာဥပုသ်မဆောင်ပဲနေလို့မရဘူးစောင့်ကိုစောင့်ရမယ်ဆိုတဲ့အမိန့်ကြားရောက်လာတယ်ဒီပြောင်းလဲမှုနှစ်ချက်အဲ့ဒီပြောင်းလဲမှုနှစ်ချက်ပြင်နောက်ထပ်ပြောင်းလဲမှုတစ်ခုတတိယပြောင်းလဲမှုဘာဖြစ်လာလဲဆိုတော့အစပိုင်းမှာရိုဇာဥပုသ်ဆောင်ထိန်တဲ့ပုဂ္ဂိုလ်ဟာရိုဇာဝါလွတ်ပြီးအစ်ဖတာရီလုပ်ပြီးတဲ့နောက်စားခြင်းတောက်ခြင်းမိမိဇနီးတဲ့နဲ့ပေါင်းသင်းဆက်ဆံလိုကပေါင်းသင်းဆက်ဆံပိုင်ခွင့်ရှိရဆိုတဲ့အခွင့်အရေးအစာပိုင်းမှာပေးခဲ့တဲ့အဲ့ဒီအခွင့်အရေးဘယ်ထိအောင်ပေးခဲ့တယ်လဲဆိုတော့အဲ့ဒီဝါဖြည့်ပြီးတဲ့အီမန်ရှင်ရိုဇာတဲ့ဟာဝါလွတ်ပြီးတဲ့နောက်အိမ်မပျော်တဲ့၍ကာလပတ်လုံးဒီအခွင့်အရေးတွေစားခြင်းတောက်ခြင်းမေထုံမီဝဲခြင်းစသဖြင့်အလုပ်တွေလုပ်ပိုင်ခွင့်ရှိတယ်ဆိုတဲ့အခွင့်အရေးအကယ်၍အဲ့ဒီအီမန်ရှင်ကအိပ်ပျော်သွားပြီဆိုရင်တော့စားခြင်းတောက်ခြင်းမေထုံမီဝဲခြင်းကိစ္စတွေလည်းပိတ်သိမ်းသွားပြီလုပ်ပိုင်ခွင့်မရှိတော့ဘူးလို့ပထမမှာအဲ့ဒီလိုအမိန့်ရှိခဲ့တာတဲ့အဲ့လိုအမိန့်ရှိထားပြီးတဲ့နောက်မှာအလ္လာဟ်ဘက်တော်ကနေပြီးတော့နောက်ထပ်အာယတ်တော်ချပေးတယ်ဥဟိလလကုမ်လိုင်လတ်ဆူယာမီရဖတ်ဆိုတဲ့အာယတ်တော်ချပေးတယ်အတင်တို့အဖို့ရမ်ဇန်လမြတ်ရဲ့ရိုဇာဥပုသ်ဆောင်ထိန်နေတဲ့ညခါတွေမှာလဲမိမိဇနီးတွေနဲ့ပေါင်းသင်းဆက်ဆံပိုင်ခွင့်ရှိတယ်ဆိုတဲ့အခွင့်အရေးအလ္လာဟ်ဘက်တော်ကနေပြီးတော့ချပေးတယ်အဲ့ဒီအာယတ်တော်ချပေးလိုက်တဲ့နောက်မှာပဲလူတယောက်ဟာဝါပြေပြီးတဲ့နောက်အိပ်ပျော်သွားပြီးတဲ့နောက်အိယာကထလာပြီးနောက်မှာလဲစားသုံးပိုင်ခွင့်ရှိတယ်စားခြင်းတောက်ခြင်းစသဖြင့်ဇနီးတွေနဲ့အတူနေပိုင်ခွင့်လည်းရှိတယ်ဆိုတဲ့အခွင့်အရေးအလ္လာဟ်ဘက်တော်ကနေပြောင်းလဲပြီးတော့ချပေးတာဖြစ်တယ်ဒါဘယ်အချိန်တိအောင်ဒီအခွင့်အရေးရှိတယ်ဆိုတော့ကျွန်တော်တို့ဆယ်ရီအချိန်ကုန်သွားတဲ့အထိအောင်ဒီအခွင့်အရေးကိုအလ္လာဟ်ဘက်တော်ကနေပြန်လဲပြီးတော့ပြောင်းလဲပြီးတော့ချီးမြှင့်လိုက်တာဖြစ်တယ်အဲ့တော့ဒီလိုပြောင်းလဲပြီးတော့ချီးမြှင့်လိုက်တဲ့နေရာမှာအဲ့ရာကနေထပြီးတော့ဆယ်ရီစားခြင်းကိုဆွန်နတ်အဖြစ်နဲ့တမန်တော်မြတ်ဆလ္လာလဟ်အလัยဟိဝါဆလမ်ကပြောင်းလဲပြီးတော့သတ်မှတ်ပေးတော်မူခဲ့တယ်အဲ့တော့အရင်ကစားပိုင်ခွင့်မရှိဘူးတောက်ပိုင်ခွင့်မရှိဘူးနောက်ပိုင်းအပြောင်းလဲမှာဆယ်ရီစားခြင်းကိုပါဆွန်နတ်အဖြစ်နဲ့အပြောင်းလဲလုပ်ပြီးတော့ပေးလိုက်တယ်အိမ်တန်ပဲလွယ်ကူတဲ့အစီအစဉ်ကိုအလ္လာဟ်ရှင်ကစီစဉ်ပေးလိုက်တာဖြစ်တယ်အဲ့တော့ဒီအကြောင်းဘူခါရီကျမ်းမွတ်စလင်ကျမ်းအဘူဒါဝုဒ်ကျမ်းစသဖြင့်ဟာဒီစ်ကျမ်းကြီးများမှာအတိအလင်းပါရှိတယ်ဒါကိုအီမမ်အစ်ဘ်နီကစီရဟီမာဟူလာကအားလုံးကျမ်းတွေထဲမှာပါရှိတဲ့အရာကိုစုဆောင်းပြီးတော့တင်ပြတာဖြစ်တယ်အဲ့တော့ကျွန်တော်တို့နောက်ဆုံးရိုဇာဥပုသ်ဆောင်ထိန်မှုမပြုတ်နိုင်တဲ့အသက်အရွယ်ကြီးကြတဲ့အဖိုးအဖွားဦးများသို့မဟုတ်နာမကျမ်းမှုဟာဇက်တိုက်ဖြစ်နေတဲ့သူတွေအဲ့လိုပုဂ္ဂိုလ်မျိုးတွေအဖို့ရိုဇာဥပုသ်ဆောင်ထိန်မှုမစွမ်းနိုင်တဲ့အတွက်ကြောင့်ဖေဒီယာအစားပေးမယ်ဆိုရင်ဘယ်လိုပေးကြမလဲဒါနဲ့ပတ်သက်ပြီးတော့ရှရီယတ်ကလည်းကျွန်တော်တို့ကိုလမ်းညွှန်ပြဋ္ဌာန်းထားတာရှိတယ်
rosa တရက်အတွက်ဖေတရားအစားပေးဖို့တာဝန်ဟာယုံမုံနဲ့ပေးမယ်ဆိုရင်စွာတဝက်ပေးရမယ်သူ့ရဲ့တန်ဖိုးလည်းပေးနိုင်တယ်အဲ့တော့စွာတဝက်ရဲ့အတိုင်းတာဟာကျွန်တော်တို့စွာတဝက်ရဲ့အတိုင်းတာဟာဘယ်လောက်ရှိသလဲဆိုတော့1820 gram နဲ့ညီမျှတယ်အလေးချိန်1820 gram နဲ့ညီမျှတဲ့အလေးချိန်ဖြစ်တယ်အဲ့ဒီအလေးချိန်ဟာမြန်မာအလေးချိန်နဲ့တိုက်ကြည့်လိုက်တဲ့အခါမှာတပိဋ္ဌာနဲ့12ကျပ်သားဖြစ်တယ်ဂျုံမုတ်တပိဋ္ဌာနဲ့12ကျပ်သားရိုဇာတရက်အတွက်သူစင်းရဲကိုပေးရမယ်အဲ့တော့အကယ်၍ဂျုံမုတ်မဟုတ်ဘဲနဲ့စွန်မလွန်တီးတို့မဟုတ်မူရောဆန်တို့ဘာတို့ကိုပေးမယ်ဆိုရင်တော့တဆွပေးရမှာဖြစ်တယ်အဲ့တော့တဆွအလေးချိန်ရဲ့အတိုင်းတာဟာ3648 gram နဲ့ညီမျှတဲ့အလေးချိန်ဖြစ်တယ်မြန်မာအလေးချိန်နဲ့ဆိုရင်တော့နှစ်ပိဋ္ဌာနဲ့24ကျပ်သားဖြစ်တယ်မြန်မာအလေးချိန်တဆွရဲ့အလေးချိန်အဲ့တော့ဂျုံမုံပေးမယ်ဆိုရင်ကျွန်တော်တို့တပိဋ္ဌာနဲ့12ကျပ်သားဟာရိုဇာတရက်အတွက်အတိုင်းတာဖြစ်တယ်အဲ့တော့ကျွန်တဲ့ရက်တွေဘယ်လောက်ရှိတယ်လဲခုနကအသက်ရွယ်ကြီးတဲ့ရိုဇာမဆောင်နိုင်တဲ့အိုမင်းကြီးရော်နေတဲ့ပုဂ္ဂိုလ်တွေအတွက်ဒါအစားပေးမယ်ထိုနည်းတိုင်းပဲနာမကျန်းဖြစ်လို့အဲ့တော့ကျမ်းမာရေးဟာနလန်ထူးလာပွဲမရှိတဲ့ပုဂ္ဂိုလ်များအတွက်အစားပေးမယ်ဆိုရင်လည်းပေးလို့ရတယ်အကယ်၍ဖေတရားကျွန်တော်တို့အစားပေးရမှာဖြစ်တယ်အဲ့တော့ရိုဇာဥပုပ်မဆောင်ထိန်နိုင်လို့ဖေတရားမပေးနိုင်တဲ့အနေအထားမျိုးတဝုတယောက်ဟာဆင်းရဲနွမ်းပါလို့ကြုံကြိုက်လာရတယ်ဆိုရင်ရိုဇာဥပုပ်မဆောင်ထိန်နိုင်တဲ့အပိုင်းကတစ်ပိုင်းအဲ့ဒါအစားပေးဖို့ကလည်းဆင်းရဲနွမ်းပါနေတဲ့အတွက်ကြောင့်မလွယ်ကူလို့မပေးဆောင်နိုင်ဘူးဆိုရင်အလ္လာဟ်ရှင်မြတ်ထံတော်ဘာမှာistighfar ဖတ်ပြီးတော့အလ္လာဟ်ထံကနေမဂ်ဖီရတ်တောင်းခံမှုပြုရမယ်စိတ်ထဲကနေပြီးတော့ဘာရည်ရွယ်ရမလဲဆိုတော့အလ္လာဟ်ရှင်ကျမ်းမာရေးပေးလာပြီးစွမ်းနိုင်မှုပြုလာပြီးအကယ်၍အခြေအနေတာယာလာပြီးအစဉ်ပြေးလာပြီးဆိုရင်ဖေတရားပေးမယ်သို့မဟုတ်ကျမ်းမာလာရင်ရိုဇာဆောင်ထိန်မယ်ဆိုတဲ့နေရာပြုရမယ်တဲ့အဲ့လိုမျိုးအလ္လာဟ်ဘက်ကနေပြီးတော့ကျွန်တော်တို့ကိုကုရ်အာန်ကျမ်းလာအမိန့်တွေအရာတမျိုးဟာဒီဆော်ရီရဲ့လမ်းညွှန်ချက်တွေအရာတမျိုးအင်မတန်ပြည့်ပြည့်စုံတဲ့ဘဝလမ်းညွှန်ချက်တွေအဘာဒတ်ရဲ့ရှုထောင့်အရာပဲဖြစ်စေဒုနီယာရဲ့တတန်းမှာကြုံဆုံလာတဲ့အရေးတွေနဲ့ပတ်သက်ပြီးဖြစ်စေအစ္စလာမ်သာသနာဟာပြည့်ပြည့်စုံအောင်လမ်းညွှန်ပြသနေတဲ့သာသနာဖြစ်တယ်အဲ့တော့အလ္လာဟ်ရှင်ကိုကျွန်တော်တို့မြောက်များစွာကျေးဇူးတင်ရမယ်အလ္လာဟ်ရှင်ကကျွန်တော်တို့ကိုတတန်းချီးမြှင့်ပြီးတဲ့နောက်အစ္စလာမ်သာသနာကိုတဝင်ယုံကြည်ခွင့်ရရှိပြီးတဲ့နောက်မှာဤကဲ့သို့သောအစ္စလာမ်ရဲ့အမိန့်တော်တွေတရားတော်ရှရီယတ်ရဲ့လမ်းညွှန်ချက်တွေကိုကျွန်တော်တို့သိရှိနားလည်ပြီးတော့လက်တွေ့အကောင့်ထဲပေါ်နိုင်တဲ့တောဖီအပြည့်အဝချီးမြှင့်ပေးနာတော်မူပါစေအလ္လာဟ်ရှင်ပြောသူနားထောင်သူအားလုံးတို့ကိုလည်းဒီကဲ့သို့သောအခွင့်အရေးများကိုပြည့်ပြည့်ဝဝလိုက်နာကျင့်သုံးနိုင်တဲ့အခွင့်အလမ်းအားလုံးကိုလွယ်ကူစွာချီးမြှင့်ပေးနာတော်မူပါစေလို့ဆုမွန်ကောင်းတောင်းရင်းနဲ့ယနေ့အစီအစဉ်ကိုဤနေရာမှာပဲရနာပါတယ်အလ္လာဟ်ရှင်ကျွန်တော်တို့အားလုံးကိုကြံတဲ့တမ်းမှာအလ္လာဟ်နှစ်သက်တဲ့အတိုင်းအလ္လာဟ်ရဲ့အမိန့်တော်များဓမ္မတော်မြတ်ဆလ္လာလဟ်အလัยဟိဝါစလမ်ရဲ့လမ်းညွှန်ချက်များကိုလက်တွေ့ကျင့်သုံးပြီးတော့မိမိဘဝကိုအလ္လာဟ်ရှင်ကျေနပ်နှစ်သက်တဲ့ဘဝလေးလှအောင်ပြုကျင့်နိုင်တဲ့တောဖီအပြည့်အဝချီးမြှင့်ပေးနာတော်မူပါစေအာမင်